င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇွန်လ16ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနှာထောင်နိုင်ပါတယ်။ဒီမှာအခုကဒီနေ့သတင်းတွေထဲမှာတော့ KNU တောင်ငူခရိုင်တပ်မဟာနှင့်နယ်မြေတွေကစာတင်ကျောင်းဝင်းတစ်ခုအတွင်းစစ်တပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပါတယ်။အာဏာသိမ်းလိုက်တဲ့နနစ်တာကာလထဲမှာတော့ရှမ်းပြည်နယ်အတွင်းစစ်ရေးပဋိပက္ခတွေကြောင့်အရက်သားတေဆုံးသူ150ကျော်နဲ့အဆင့်5နေရာမှာရှိနေတယ်လို့ ISP မြန်မာကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်တွေကစစ်ဘေးရှောင်တွေဘာအခက်အခဲတွေရှိနေပါသလဲဆိုတာနဲ့လာရှိုးမြို့နယ်ထဲမှာပဲတအားငစာနဲ့ရေးသားထားတဲ့ရွာဝင်ဆိုင်ပုတ်တွေကိုစစ်ကောင်စီကဖြုတ်ခိုင်းတာနဲ့ပတ်သက်တဲ့သတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှင်။ကရင်မြို့သားစီယုံခေယူတောင်ငူခိုင်တပ်မဟာနှင့်နယ်မြေထဲကစာတင်ကျောင်းတစ်ခုအတွင်းစစ်တပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်အဆောင်ကျောင်းသားတချို့ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေတာအတွင်းတင်ရင်းမြစ်ကပြောပါတယ်။စွန်လ14ရက်နေ့ညနေ 7:00 ချိန်ခန့်တုန်းကတောင်ငူမြို့နယ်အခြေစိုက်စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာတွေမရှိဘဲလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်ခဲ့လို့ KNU ထန်းတပင်မြို့နယ်အတွင်းရှိထိုလီဝါအထက်တန်းကျောင်းဝင်းထင်းကကျောင်းသားတွေနေထိုင်တဲ့အဆောင်နားမှာလက်နက်ကြီးကြီးတလုံးကြားရောက်ပောက်ကွဲခဲ့တာပါ။လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်စာတင်ကျောင်းတွေကအဆောင်နေကျောင်းသား၃ဦးထိခိုက်ဒဏ်ရာရရှိသွားခဲ့ပြီးတဦးကတော့ဒဏ်ရာပြင်းထန်တယ်လို့ဆိုပါတယ်။ဒီလိုစာတင်ကျောင်းဝင်းထဲလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တဲ့တွေ့လက်တလုံးမှာစာတင်ကျောင်းပိတ်ထားရတယ်လို့လည်းဒေတာအတွင်းသတင်းရင်းမြစ်ကပြောပါတယ်။ကေအန်ယူတပ်မဟာနှင့်နယ်မြေထဲမှာရှိတဲ့ထိုလီဝါအထက်တန်းကျောင်းဟာကျောင်းသားပေါင်း2000နီးပါးရှိနေပြီးကရင်မြို့သားစီယုံခေအန်ယူရဲ့ဌာနတစ်ခုဖြစ်တဲ့ကရင်ပညာရေးနဲ့ယဉ်ကျေးမှုဌာန KECT လက်အောက်ခံစာတင်ကျောင်းတစ်ကျောင်းဖြစ်ပါတယ်။အာနာသိမ့်ပြီးနှစ်နှစ်တာကာလတဲ့ရှမ်းပြည်နယ်အတွင်းစစ်ရေးပဋိပက္ခတွေကြောင့်အရက်သားတေဆုံးသူ150ကျော်နဲ့အဆင့်5နေရာမှာရှိနေတယ်လို့ ISP မြန်မာကထုတ်ပြန်ပါတယ်။မြန်မာနိုင်ငံတဝက်မှာအာနာသိမ့်ပြီးတဲ့နောက်လက်နက်ကင်ပဋိပက္ခတွေကြောင့်အရက်သား2454ဦးထက်မနည်းတေဆုံးသွားတယ်လို့ထုတ်ပြန်ထားပါတယ်။အဲ့ဒီတဲမှာသကိုင်းတိုင်းကအရက်သားတေဆုံးမှု1208ယောက်နဲ့အဆင့်1နေရာမှာရှိနေပြီးကရနီပြည်နယ်ကတော့159ယောက်အဆင့်3နေရာရှမ်းပြည်နယ်ကတော့152ယောက်နဲ့အဆင့်5နေရာမှာရှိနေတာဖြစ်ပါတယ်။ဒါ့အပြင်2023ခုနှစ်မေလအထိ9လတာအတွင်းမြန်မာနိုင်ငံတဝန်းအရက်သားတေဆုံးမှုက948ယောက်အထိအများဆုံးစံချိန်တင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။အခု2023ခုနှစ်9လတာကာလအတွင်းအရက်သားတေဆုံးမှုကအရင်နှစ်ကထက်60ရာခိုင်နှုန်းနီးပါးရှိနေတယ်လို့ဆိုပါတယ်။ကယားပြည်နယ်ခေါ်ဂရင်းနီဘီပေါ်လခဲမြို့ကနေဖားဆောင်မြို့ဘက်ကိုလက်နဲ့အပြည့်အစုံနဲ့တက်လာတဲ့အင်အားနေရဝင်းကျင်ခန့်ရှိစစ်ကောင်စီတပ်သားတွေဖားဆောင်မြို့တွင်မှလာရောက်စုနေကြတယ်လို့မျက်မြင်တည်တခန့်တွေကပြောပါတယ်။စွန်လ15ရက်နေ့ညနေ2:00လောက်မှာပေါ်လခဲကနေတံပါက9စီနဲ့လက်နဲ့ရိတ်ခါပြည့်စုံတက်ဆောင်လာပြီးဖားဆောင်မြို့ကိုချီတက်သွားတယ်လို့ဒေတာခန့်တွေကပြောပါတယ်။တံပါက9စီအပြင်ခြေလီနဲ့သွားတူ10ယောက်ခန့်ကိုလည်းတွေ့ရှိရတယ်လို့ဒေတာခန့်တယောက်ကဆိုပါတယ်။စွန်လ14ရက်နေ့ညနေပိုင်းတုန်းကလည်းစစ်ကောင်စီတပ်ကဖားဆောင်မြို့နေတံလွန်ရှိပက်ချန်းကိုလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်တယ်လို့လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ဒေသခံတွေစိုးရိမ်ထိတ်လန့်ပြီးဘေးလွတ်ရာနေရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။ပြီးခဲ့တဲ့စွန်လ13ရက်နေ့မနေ့ပိုင်းတုန်းကလည်းမဲဆဲမြို့မှာတိုက်ပွဲဖြစ်ပွားခဲ့လို့ဒေသခံ3000ကျော်ထိုင်းပက်ချန်းထွက်ပြေးတိမ်းရှောင်ကြလို့အကူအညီတွေလည်းလိုအပ်နေပါတယ်။တနင်္သာရီတိုင်းဒေသကြီးပလောမြို့နယ်ပါလာမြို့မင်းပြင်တောင်ရွာအနီးမှာဒေသခံ2ယောက်မြေမြုပ်မိုင်းနင်းမိတာကြောင့်တယောက်သေဆုံးပြီးတယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါတယ်။ပြီးခဲ့တဲ့ဇွန်လ14ရက်နေ့နေ့လယ်ပိုင်းကပါလာမြို့အမှတ်3ရပ်ကွက်မှာနေတဲ့အသက်46နှစ်အရွယ်ဦးဖိုးလူနဲ့အသက်26နှစ်အရွယ်ဦးအောင်စိုးလက်တို့ဟာမင်းပြင်ရွာအနီးမှာရှိတဲ့တစ်တော်တဲ့တစ်ချတီးသွားပြီးတော့ကောက်တဲ့အချိန်မြေမြုပ်မိုင်းနင်းမိခဲ့တာဖြစ်ပါတယ်။
Nye miyong mai nye mira jang gu aungzo lan haa akhen phipwaare nye ya maa te song ghe bhi upo lu ga ro mye loong khana gori maa. Maiza timan danyaru yashi gere dwa pala se yo ngo po saang tha ya re lu dita ghanu ya pyo baare. Dita ghanu ya so ya ro di mye miyong mai haa sikang si da sikang to re a cheng thang tha re mai phinai ne lu tong tat a re shi ne baare. Bi kere jona sata ya ne rong a le pala miyo ye sakha nao pa chan ga le gwen e gu le lo po dwa ရဲဒေတာကအမျိုးသားတယောက်မိုင်းထိပြီးတော့ခြေထောက်ထိခိုက်တရားရရှိခဲ့ပါတယ်ဆဲအုပ်ချုပ်ရေးကျင်းညာထားတဲ့ပလောမျိုးနယ်ထဲမှာစစ်တပ်ကအာဏာသိမ်းကာလအတွင်းစစ်ကောင်စီတပ်ဟာမြေမြုပ်မိုင်းအသုံးပြုမှုတွေကိုပို့ပြီးတော့လှုပ်ဆောင်လာတယ်လို့တယင်းတပ်စခန်းအနီးပတ်ဝန်းကျင်မှာလည်းမြေမြုပ်မိုင်းထောင်တာတွေစစ်တပ်လှုပ်ဆောင်နေတယ်လို့တော်လိုင်းရဲ့အင်အားစုတွေကပြောပါတယ် ခုနားဆင်ကြရတာကတော့ဘီအန်အိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ချင်းမြူတာဖွဲ့ချုပ်စီအန်အိုတရားကြီးဌာနဖလားမြို့နယ်မှာပြည်မှုကျူးလွန်သူစက်တယောက်ကိုပြည်မှုဆိုင်ရာကျင့်သုံးဥပဒေနဲ့ညီတရားစီရင်ပြီးပြစ်ဒဏ်တည်တည်ချမှတ်လိုက်ပါတယ
င်းချုပ်နယ်မြေအတွင်းလူတက်မှုမတိုင်းမှုတက်ငယ်မတိုင်းမှုခိုးမှုအိမ်မီးရှုံမှုနဲ့မူရင်းစေဝါရောင်းဝယ်မှုစတဲ့ပြစ်မှုကျူးလွန်သူတွေကိုပြစ်မှုဆိုင်ရာဥပဒေနဲ့အညီငွေတန်နဲ့ထောင်ဒဏ်တည်တည်စီရင်ချမှတ်ခဲ့တာလို့ CNO တရားရေးရာဌာနကစွန်လ23ရက်နေ့ကထုတ်ပြန်လိုက်ပါတယ်။တရားစီရင်ရာမှာပြစ်မှုကျူးလွန်သူ၄ယောက်ကိုတံငွေရိုက်ပြီးကတိခံဝင်ချက်နဲ့ပြန်လွတ်ပြီးကျန်9ဦးကိုတော့ထောင်ဒဏ်တစ်နှစ်ကနေ10နှစ်ထိချမှတ်ခဲ့တယ်လို့ချင်းမြူတာဖွဲ့ချုပ်တရားစီရင်ရေးရာဌာနတွင်ကြီးမှုကပြောပါတယ်။မရင်းကျင့်မှုကျူးလွန်သူ၄ယောက်ထဲကတယောက်ကိုပုံမှန်386နဲ့ထောင်ဒဏ်10နှစ်တက်ငယ်မတိုင်းမှုကိုတော့ပုံမှန်360နဲ့အလုတ်ကျန်းနဲ့ထောင်ဒဏ်10နှစ်ချမှတ်လိုက်ပါတယ်။နေအိမ်မီးရှို့သူတွေနဲ့အကြမ်းဖက်မှုကျူးလွန်သူတွေကိုလည်းထောင်ဒဏ်တွေချမှတ်ခဲ့တယ်လို့သူတို့ကြားမှာရေဆောင်ရှောက်မှုတွေနဲ့အတူ CNO ရဲ့ဌာနကတာဝန်ယူပြီးအကျဉ်းထောင်မှာထိန်းသိမ်းထားတယ်လို့ဆိုပါတယ်။ချင်းမြူတာဖွဲ့ချုပ်အနေနဲ့တရားစီရင်လုပ်ငန်းကို CNO ရဲ့တရားသူကြီးအဖွဲ့နဲ့ရှေ့နေအဖွဲ့တို့ကဦးဆောင်ပြီး2022ခုနှစ်အောက်တိုဘာလကစတင်ခဲ့ကြတာဖြစ်ပြီးတော့2023ခုနှစ်မှာတရားစီရင်မှုတွေဆောင်ရွက်လာတာဖြစ်ပါတယ်။ကချင်ပြည်နယ်ဖက်ကံမြို့ဥရုယတနာကြောက်စိန်တောင်တံတားအနီးမှာရှိတဲ့မြို့မလက်ဖိတ်ဆိုင်ပိုင်ရှင်ဦးသိန်းလွင်ဟာဇွန်လ23ရက်နေ့ညနေပိုင်းအချိန်ကပြန်ပေးဆွဲခံရတယ်လို့မိသားစုဝင်တွေကပြောပါရယ်ပြန်ပေးဆွဲခံရတဲ့ဦးသိန်းလွင်ကညနေ4နာရီဝန်းကျင်အချိန်လောက်မှာသပင်သွားညက်ဖို့အတွက်နေအိမ်ကနေထွက်ခွာသွားပြီးပျောက်ဆုံးသွားခဲ့တာလို့မိသားစုဝင်တယောက်ကပြောပါရယ်ညနေ9နာရီလောက်မှာတော့ကြက်သိန်း300နဲ့ရွှေ30သားကိုစိုင်းတောင်ယူမှသွားလမ်းအတိုင်းလာပြီးတော့ရွေးဖို့ဖုန်းဆက်လာတယ်လို့ပြောပါရယ်တောင်းနာတွေကိုပေးခဲ့ပေမဲ့အခုချိန်ထိပြန်မလွတ်ပေးသေးလို့စိုးရိမ်နေကြပါရယ်ဦးသိန်းလွင်ကဖက်ကန့်ဒေတာမှာလက်ဖိတ်ဆိုင်ဖွင့်ပြီးတော့ဈေးရောင်းစားနေတာ၁၀စုနှစ်၃ခုလောက်ကြာပြီလို့ဆိုပါရယ်သူဟာဖက်ကန့်ဒေတာမှာရွှေပြောင်းအခြေချနေထိုင်တဲ့သူတယောက်ဖြစ်ပြီးမြို့မိမြို့ဖစီပင်ကော်မတီအဖွဲ့ဝင်ဟောင်းတယောက်လည်းဖြစ်ပါရယ်ဒါအပြင်ဖက်ကန့်မြို့မှာလွန်ခဲ့တဲ့3လလောက်တုန်းကလည်းလက်ဖိတ်ဆိုင်ပိုင်ရှင်တယောက်ဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးတော့အခုချိန်ထိသတင်းအစနာမရပဲပျောက်ဆုံးနေတယ်လို့ဒေသခံတွေကပြောကြပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်ကတိုက်ပွဲတွေကြောင့်အရေးပေါ်ထွက်ပြေးတင်းရှောင်နေရတဲ့မန်ပန်ကျေးရွာခန့်စစ်ဘေးရှောင်တွေအတွက်အရေးပေါ်စားနပ်ရိက္ခာနဲ့ဆေးတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေနဲ့သူတို့ကိုကူညီပေးနေသူတွေကပြောပါတယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကိုစောပွေးရတင်ဆက်ပေးပါမယ်ရှင်နေရဲ့မန်ပန်ကျေးရွာကနေလာရှုမြို့ပေါ်ကိုစစ်ဘေးရှောင်လာကြတာဟာအခုဆိုရင်9ရက်ရှိလာပြီဖြစ်ပါတယ်ဒါရှိုမျိုးကခရီးရဖျားเจ้าမှာအယောက်90နဲ့တောင်ယာတွေထဲကျန်ခဲ့တဲ့စစ်ဘေးရှောင်တွေအတွက်စားနပ်ရိက္ခာတွေနဲ့ဆေးဝါးတွေလိုအပ်နေတယ်လို့စစ်ဘေးရှောင်ကြောက်ကပြောပါဗျ။တောင်ယာထဲမှာအဲ့ဒါမိသားစုချေစုလာလို့ရှိတယ်။ဒါပေမဲ့အဲ့ရွာထဲမှာအဲ့ဒါယောက်ျားသားတွေတော့တောင်ယာထဲမှာအဲ့ဒါမိသားစုလိုက်ဆိုအဲ့ဒါရှိတယ်ဒီဆက်မလာနိုင်လို့။အကြီးကတော့ကျွန်တော်တို့ဆယ်ဒီနည်းနည်းအချက်တွေတက်ပေါက်နေတဲ့ပြင်းရည်နံပါတ်ဆက်တွေနည်းနည်းအခက်အခဲရှိတော့သူက
ဟိုနားပန်ဟိုအုပ်စုမန်ပန်ကျေးရွာထဲမှာစစ်တပ်နဲ့ကိုကတ်တပ်မတော်MNDA တပ်တို့ကြားဇွန်လ၁၁နေ့နေ့လက်တနာရီချိန်လောက်မှာထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ရာကနေဒေသခံရွာသားတွေကလာရှုံမြို့ရက်ကွက်နေ့မှာရှိတဲ့စံကောင်းလန်းခရီးရန်ဖျားရှိကိုကြားမှတိရှောင်လာခဲ့ကြတာဖြစ်ပါတယ်။ထွက်ပြေးတိရှောင်လာကြတဲ့တိုက်ပွဲရှောင်တွေထဲကလင်းငယ်တွေမိခင်တွေအမျိုးသမီးတွေနဲ့တက်ကြီးရွယ
ဒီချောက်ဦးလောက်ကိုရွာမှာဆောင်းခံတာတယ်ဒါမဲ့သူတို့အညာတွေအိမ်မှာအိတ်ကိုပြုတ်ချင်းမှာတခြားပြင်းစင်မှာဒီကပြုတ်ချင်းမှာအိတ်ကိုလည်းမှာတယ်ဒါဆိုဒီလာကကလေးရဲ့အဲနေခင်နေရမြပိုင်းပေါ့ကလေးရမြပိုင်းလက်ရှိမှာတော့မန်ပန်ရွာထဲမှာလက်နေကြီးစင်တချို့နဲ့မပေါက်ကွယ်သေးတဲ့လက်နေကြီးကြီးချိုချန်ရှိနေပြီးစစ်တပ်နဲ့ကိုကတ်တက်တို့ကြားမှာလဲဇွန်လ16ရက်နေ့ဒီနေ့အချိန်ထိ နှစ်ပတ်ကြာစစ်ရေးတင်းမာနေကြဆဲဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ဇွန်လ17ရက်နေ့ကဖြစ်ပွားခဲ့တဲ့စစ်တပ်နဲ့ကိုကတ်တပ်တို့ကြားကမမှန်ရွာအတွင်းတိုက်ပွဲထဲ လာရှိုးစေယုံကြီးမှာစေကူတာမှုခံယူနေရပါတယ်တိုက်ပွဲအတွင်အပြစ်မဲ့ပြည်သူတွေထိမှန်သိဆုံးတဲ့ရရှိမှုတွေရှိခဲ့တဲ့အပြင်လူထုပိုင်နေအိမ်၃လုံးလဲလက်နက်ကြီးကြီးထိမှန်ပျက်စီးခဲ့တယ်လို့နေအိမ်၈လုံးကတော့လက်နက်ငယ်တွေထိမှန်ခဲ့ပါတယ်ရွာဆိုင်ဘုတ်ရွာလမ်းညွန့်တွေကိုစစ်ကောင်စီတပ်ကလိုက်လံဖျက်ဆီးခဲ့ပါတယ်ရွာဆိုင်ဘုတ်ဘလောက်များများဖျက်ဆီးခံရတယ် အခုလိုမျိုးလှုပ်ဆောင်မှုပေါ်ဒေသခံတွေကဘလို့မြင်ကြရဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားစိုင်းဟန်လင်းကတင်ဆက်ပေးပါမယ်ရှင်။လာရှုံမျိုးနယ်ထဲကဂျေးရွာနေဒေသခံတွေစုပေါင်းပြီးကိုထူကိုထလှုပ်ထားတဲ့ရွာဆိုင်ပုတ်တွေလမ်းညွန့်ဆိုင်ပုတ်တွေမှာတအောင်စာပါရှိနေတဲ့အတွက်ဖြက်စီလိုက်ရတယ်လို့စစ်ကောင်စီကပြောဆိုခဲ့ကြောင်းဒေသခံတွေကပြောဆိုထားပါတယ်။ ဒီပစ်စင်နဲ့ပတ်သက်ပြီးလာရှုံမြို့နယ်ဒေသခံအမျိုးသားတအူးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။လမ်းနှအကောပြီးတော့တဖက်သက်အနိုင်ကျင့်နေတာကိုနေရာကိုဒေသအတွက်ဆိုင်ပုတ်ရွာလမ်းညွန့်တွေကိုကိုတအောင်စနဲ့ရေးတာကိုဒုရုကလာဖြက်စီးနေတာ။လာရှုံမြို့နယ်ထဲမှာတင်ရွာရှိရွာလောက်ကဆိုင်ပုတ်တွေဖြက်စီးခံနေရတယ်။အတွက်တွေလှုပ်ထားတာတွေ့ကြည့်ပဲ။နှစ်ကြိမ်လောက်လာဖြက်စီးတာပထမတစ်ခေ
ါတယ်။လာရှိုးမြို့နယ်ထဲကဇွန်လ9ရက်နေ့မှာပထမအတုပ်အနေနဲ့ဂျေးရွာ9ရွာမှာစိုင်းပုတ်တွေကိုဖျက်ဆီးခဲ့ပြီးဇွန်လ13ရက်နေ့မှာဒုတိယတစ်ခေါက်အဖြစ်ဂျေးရွာ3ရွာစိုင်းပုတ်တွေကိုထပ်မံဖျက်ဆီးခဲ့တာဖြစ်ပါတယ်။ဖျက်ဆီးခံရတဲ့လိုင်းညွတ်စိုင်းပုတ်တွေဂျေးရွာစိုင်းပုတ်တွေဟာလူထုငွေနဲ့လောက်ထားတဲ့စိုင်းပုတ်အစ်တွေဖြစ်ကြပြီးတခုကိုကုန်ကျစရိတ်730ညီပါရှိတယ်လို့တည်သားခံတွေကဆက်ပြောပါတယ်။ကျွန်တော်တို့ရသားတဲ့တိုင်နဲ့နဲ့စီဆိုပြီးတော့ဆောက်လုပ်ထားတာပါ။အခုလို့လာဖြက်စီခံရတော့စိတ်မကောင်းဘူးပေါ့။ရအဝင်ဆိုင်ပုတ်တွေလမ်းညွန့်တွေကိုပြန်ဆောက်ပေးစေချင်ပါတယ်။သူတို့ပတ်စံနဲ့လာဆောက်ပေးပြီးတော့သူတို့စာရေးလဲရတယ်။အဓိကတော့ဆိုင်ပုတ်လေးတွေပြန်ဆောက်ပေးစေချင်ပါတယ်။စစ်ကောင်စီတပ်ဖွဲ့တွေဟာဂျေးရွာဆိုင်ပုတ်တွေကိုဖျက်ဆီးတဲ့အပြင်ရွာလုံးကြီးကိုပါစခန်းခေါ်တော့ပြီးခံဝင်လက်မှတ်ရေးထိုးခိုင်းကြောင်းလဲသိရပါတယ်။ဒါပဲရွာဝင်ဆိုင်ပုတ်နဲ့လမ်းညွှန်ဆိုင်ပုတ်တွေရဲ့စာသားအလုံးကိုမြန်မာစာနဲ့သာရေးသားရမယ်လို့လဲစစ်ကောင်စီကချင်းချောက်ပြောဆိုခဲ့တယ်လို့တေသခံတွေကပြောဆိုထားပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။